လူမျိုးဝင်းကနေသုံးဘက်ကျော်ကြာပျောက်ကွယ်နေတဲ့အာဏာသိမ်းဒုတိယစစ်ကောင်ဆောင်လည်းဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းဟာမွန်မြိုင်မြို့အခြေစိုက်ရှစ်တောင်တိုင်းစစ်တနာကျုံမှာဆက်ရှိနေတယ်လို့တန်လွင်တိုင်းရဲ့တက်တွင်းသတင်းမြစ်တွေထံကနေသိရပါတယ်။လူမျိုးဝင်းကပျောက်ကွယ်မှုကြောင့်သတင်းမျိုးမျိုးထွက်ပေါ်နေတဲ့ဒုစစ်ကောင်ဆောင်ဟာလက်ရှိမှာကရင်ပြည်နယ်နဲ့မွန်ပြည်နယ်တွင်းကတိုက်ပွဲတွေကိုထိန်းချုပ်နိုင်ဖို့အတွက်ရှစ်တောင်တိုင်းစစ်တနာကျုံမှာထိုင်ချပြီးစစ်စင်ရေးညွှန်ကြားနေတယ်လို့သိရပါတယ်။ကရင်ပြည်နယ်ဖမ်းမြို့နယ်ဇာတိသားဖြစ်တဲ့ဒုစစ်ကောင်ဆောင်ဟာမြောက်ရီမြို့ပြန်လည်ရရှိဖို့အတွက်နိုင်ငံတော်ဆင့်အောင်စရာစစ်စင်ရေးကိုသူတို့ကိုယ်တိုင်ကင်တွယ်နေတာဖြစ်ပြီးမွန်ပြည်နယ်တိုက်ပွဲတွေကလည်းတိုက်ရိုက်ညွှန်ကြားနေတယ်လို့တက်တွင်းသတင်းမြစ်တွေကဆိုပါတယ်။တက်တွင်းသတင်းမြစ်တဦးကတော့ဒုစစ်ကောင်ဆောင်ဟာစစ်စင်ရေးအထူးအဖွဲ့မှကစတာမှုနဲ့အတူအရှိတောင်တိုင်းစစ်တပ်နာချုပ်မှာထိုင်ချပြီးစစ်စင်ရေးကိုအဓိကကုတ်ကဲနေတယ်လို့တန်လွင်တိုင်းကပြောပါတယ်။但那么久了，我们家那就比如我，我到了某个时间，电脑也不会用嘛，也玩的，我不能再用电脑也不会用嘛了，有时间电脑没，现在电脑比较，啥的，不然我们听歌，我们听歌在干嘛？事情不干了，啥的，不听的，事情不干了。卢明文家里表哥里的卢世刚上下，龙江人的家规一大问题，生了摊上里的路，比个的一般对世刚是表哥呀，不就说明通过表叔他来批判的。တက်တွင်းသတင်းရင်းမြစ်ရဲ့ပြပြကျိအရဒုစစ်ကောင်ဆောင်ဟာမြောက်ရီမြို့ပြန်လည်ရရှိရေးအတွက်နေကြားဆောင်တက်ဖွဲ့ BGF ရဲ့အထွေထွေအတွင်းရင်းမှုဗိုလ်မှူးကြီးစောရှိသူနဲ့အပေးယူပြုလုပ်ခဲ့ရလို့သိရပါဗျ။စောရှိသူမနည်းရောဒီကစောရှိသူကကြည့်သွားဖို့ပေါ့။စောရှိသူရတဲ့သူကဒီစစ်ကိုနိုင်ပါ။တက္ကသိုလ်ကစောရှိသူကိုပိုင်တိုင်းသားပါပေါ့။သူရဲ့မရှိလို့လည်းကြားဖြတ်နေတဲ့ပတ်သက်ပြီးတော့အများကြီးပဲလို့ပြော။我打算那个广东人移民时候，我说你别打我，我那里别让我说的不能别打我，手机都压不住掉了，手机都压，压不住掉了的。那时候那个过来就是我那个说上次用那个在那边打我了我。那是嘛？都是高上下，庙里庙过龙总变来天桥边，云南盐里阿里变来日本南洋，现在云南阿里路上里的路嘞，这点子人移民这个不罢嘞。都是高上下，比个嘞，一不是西安里的古盐里路嘛。ရှိတော်တိုင်းစစ်ထဏာချုပ်ကိုဒရုန်းနဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်တွင်ထိခိုက်ဒဏ်ရာရရှိတာကြောင့်စေကူသားမှုခံယူနေရတယ်လို့သတင်းတွေထွက်ပေါ်မှုကိုစစ်တပ်ဘက်ကငြင်းဆိုထားပေမဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတန်လင်တိုင်းအနေနဲ့လည်းတိကျအတည်မပြုနိုင်ပါဘူး။ဒုစစ်ကောင်ဆောင်ဟာပြီးခဲ့တဲ့ဧပြီ3ရက်နေ့ကရှမ်းပြည်နယ်တောင်ပိုင်းဗဒူးမြို့မှာပြုလုပ်တဲ့ဗိုလ်လောင်းတင်နှံမှတ်စဉ်129တင်နှံစင်ပွဲပြီးနောက်လူမျိုးဝင်းကနေဒီကနေ့ပြောက်ကွယ်နေတာဖြစ်ပါတယ်။